မင်္ဂလာပါရှင်ယနေ့မှစပြီးမြန်မာစကားဖြေအတန်လွင်ပြနေပါသည်မြန်မာနိုင်ငံသူနိုင်ငံသားများစိတ်ပဝင်စားပြီးချီးကျူးအားပေးကြပါပါရှင်၂၀30ကြာပြနှစ်ထဲကိုရောက်နေပါပြီနှစ်ကုန်ပြီးနှစ်ပြောင်းတိုင်းလူတိုင်းမှာမျှလင့်ချက်တစ်ခုစီကတော့ရှိကြတာပါပဲဘာပဲပြောပြောနိုင်ငံသားများကတော့အလုပ်လုပ်ငွေစုပြီးအမိနိုင်ငံပြန်ဖို့ရေကိုရီးယားကိုအခုမှရောက်သူများလဲ နေထိုင်ရေးအလုံအများအဆင်ပြေစေရန်မျော်လင့်နေကြပါတယ်။နိုင်ငံသားသားများဤနှစ်ခုမျော်လင့်ချက်များကိုနားထောင်ကြရအောင်။၂004ခုနှစ်မှာကိုရီးယားကိုရောက်ပြီးဘုန်နှိတ်တိုက်မှာအလုံးလုံးနေတဲ့ခုနှစ်ရှိနေတဲ့ဆန်ဒီဒီနှစ်ဒီမရဲ့ရွယ်ချက်ကတော့မိသားစုများနဲ့အတူအင်ဒိုနီးရှားကိုပြောင်းဖို့ပါပဲ။၂009ခုနှစ်မှာကလေးတယောက်ရပြီးအလုံးတစ်ဖက်နဲ့ကလေးထင်ရတာအရန်ဒုက္ခရောက်ပြီးပြင်းမှန်းလွန်လာပါတယ်။ ကိုရီးယားမှာခလေမွေးရတာပြန်မမည်ဂုံချစိမ့်လေများလို့ခလေနဲ့ယောက် जा ကိုခေါ်ပြီးအင်ဒိုနီးရှားကိုပြောင်းရွှေ့ပါပြီ။ E9 ဗီဇာနဲ့ဝင်လာသူများလည်း၃နှစ်ပြည့်လို့ကိုရီးယားနိုင်ငံသားလောက်သမာထောက်ပံ့ရင်းရုံးကိုလာပြီးမိမိနိုင်ငံပြန်မို့အတွက်ဆွေးနွေးတော့ကုမ္ပဏီလည်းပဲကိုရီးယားမှာအလုပ်လုပ်ပတ်စံစုပြီးတည်ထ立ငါကိုပြန်မို့အိမ်အောင်ပြို့ဖို့ဦရွက်ချက်ရှိပါတယ်။ ကိုရီးယားမှာ၃ရက်အလိုလိုပတ်စံဆုမိပြီဆိုတော့အမေနိုင်ငံတီရိလင်ငါကိုပြောင်းတော့မယ်တီရိလင်ငါပြောင်းအင်နောင်ပြုတ်ပြီးအီတလီကိုသွားပြီးအခြေချနေထိုင်ကြပါတယ်တာသမီးကျမ်းမာရေးကိုဂိယူဆိုင်တယ်နိုင်ငံခြားအမျိုးသမီးတွေရှိပါတယ်ကလေးကျမ်းမာရေးရန်စောင့်ရှောက်ပြီးကိုရီးယားစကားကိုအမြန်သင်ချင်ပါသည်အင်ဒိုနီးရှားကလာပြီးကိုရီးယားမှာအင်နောင်ကြတာ၃နှစ်ရှိတယ်ဆိုဖီယာ ตุ้มัยยิวยเจ็กก็รอคลีเต็งเจ้ามาရှိတယ်9နှစ်နဲ့3နှစ်တာ3နှစ်အောင်လုံးကြာမှာဖွတ်ပါဘယ်အလုံးလုံးနေတဲ့ตุ้มัยရิวยเจက်နဲ့သူနိုင်ငံသားများအလုံးရิวยเจက်ပြွေးဝနိုင်စေရန်စုတောင်းပေးပါသည်